ကယောဂဖြစ်ပွားနေတာကြောင့်စီးပွားရေးလုပ်ငန်းတော်တော်များများထိခိုက်နေချိန်မှာချင်းငွေရယူတာတစ်ခုတည်းမဟုတ်ပဲဈေးကွက်ရှာဖွေတာကလည်းနီလန်းကောင်းတစ်ခုဖြစ်တယ်လို့သိရပါတယ်။အပြည့်အစုံကိုတင်ဆက်ပေးပါမယ်။အသေးစားလက်စားစီးပွားရေးလုပ်ငန်းတွေမှာရင်ဆိုင်နေရတဲ့အခက်အခဲတွေရှိပေမဲ့ဘယ်အခက်အခဲတွေကအဓိကအချက်လဲဆိုတာစဉ်းစားစရာဖြစ်လို့နေပါတယ်။ချင်းငွေရရှိမှုကနံပါတ်1အရေးကြီးလားဆိုတာလည်းမေးခွန်းထုတ်စရာတစ်ခုဖြစ်နေပါတယ်။ဒီလုပ်ငန်းတွေအနေနဲ့ဈေးကွက်အခွင့်အရေးကောင်းတွေအရင်ရအောင်ရှာဖွေတင်တယ်လို့ဦးစိုးဟင်းကပြောပါတယ်။ဖြစ်နေပါစေဘလို့အခြေအနေပဲဖြစ်နေပါစေကျွန်တော်တို့ SME လုပ်ငန်းရှင်တွေရဲ့ရှင်တန်ဖို့ကဒီငွေတခုတည်းနဲ့ကျွန်တော်တို့ဟိုမဟုတ်ပါငွေရှိပြီးတော့ဘာမှမလုပ်တတ်ဘူးဆိုလို့ရှင်လည်းဒီငွေပြန်ဆက်မှာဘာမှမထူးဘူးပေါ့အဲ့တော့ကျွန်တော်တို့မှာဈေးကွက်ပေါ့ market opportunity ဈေးကွက်အခွင့်အလမ်းကိုရအောင်ကျွန်တော်တို့ဘာလုပ်မလဲဆိုတာအရေးကြီးလာဈေးကွက်အခွင့်အလမ်းရှိလာတဲ့လူတယောက်ပေါ့နော်ချေးကျင်တဲ့လူတွေကလည်းအများကြီးပါဗန်တွေကလည်းချေးနိုင်ပါဈေးကွက်အခွင့်အလမ်းမရှိတဲ့လူတွေကိုကြားရင်တော့ဘာမှတော့အခြေချင်မှာမဟုတ်ဘူး။ဒါကြောင့်မလို့အဲ့ဒီဟာဒီကျွန်တော်တို့အတွက်အရေးကြီးတဲ့အချက်ဖြစ်လာပါတယ်။လက်ရှိလူနေမှုပုံစံအသစ် new normal မှာဈေးကွက်တဲ့ရှာဖွေဖို့ကပုံမှန်လွယ်ကူပြီး online ဈေးရောက်ချခြင်းကနေစတင်ပြောင်းလဲလို့ရတယ်လို့သိရပါတယ်။ဈေးကွက်ပြောင်းလဲတဲ့အပေါ်မှာလည်းအခက်အခဲတွေရှိနေပြီးဒီခက်ခဲကိုကြမ်းကြမ်းခိုင်ကျော်ဖြတ်ဖို့လိုအပ်တယ်လို့သိရပါတယ်။ तू ကဘယ်လိုမျိုးရှိတယ်ဆိုတော့ကျွန်တော်တို့ဒီတချို့ကြတော့ရှိသေးတယ်ကျွန်တော်ကအတင်းပေါ့နော်ဟာခင်ဗျားတို့မပြောင်းလို့မရဘူးခုတစ်ချိန်ပြောင်းမှရမယ်ဆိုတော့ပထမပိုင်းမှာလိုက်ပြောင်းရတယ်သူတို့ဒီဒါပေမဲ့ပြောင်းပြီးတော့ကျွန်တော် change ဆိုတဲ့ကာလမှာသူတို့အခက်ခဲလေးတွေကြုံတွေ့ခဲ့ရတဲ့အခါမှာအဲသူတို့နောက်ပြန်ဆုတ်သွားကြတယ်နောက်ပြန်ဆုတ်သွားကြဒါကြီးကရမ်းခတ်တာပဲငါတို့နဲ့တော့မစီဆိုင်ပါဘူးငါတို့လုပ်ငန်းတွေကတော့အဆင်မပြေတော့ပါဘူးအရင်ကငါတို့ဒီမှာအရင်တော့လေဂျာနဲ့သွင်းနေတာမှအဆင်ပြေသေးတယ်မင်းတို့ IT တွေရောက်လာတော့မှငါတို့ဒုက္ခတွေရောက်ပါလေရောအဲအစင်းကြီးတွေကလည်းဟိုပြောက်ဒီပြောက်တွေဖြစ်ကုန်တယ်ငါတို့ကိုယ်တိုင်ကလည်းငါတို့အခက်ခဲလုံးရပါလေဆိုပြီးတော့ဒီပြန်နောက်လှည့်သွားတဲ့သူကတော်တော်အများကြီးတော့ပုံများကြတယ်ပေါ့နော်လက်ရှိအချိန်တွင်လုပ်ငန်းတွေအနေနဲ့ဈေးကွက်တွေရှာဖွေပြီး digital အသွင်ကူးပြောင်းဖို့ဆိုရင်ပြောင်းလဲခြင်းစိတ်ရှိတဲ့အမှန်တကယ်ပြောင်းလဲဖို့လိုတဲ့စဉ်စားမပြတ်ပြောင်းလဲမှုကိုလိုလားတဲ့အပြင်ကြာဆုံးမှုဆုံးရှုံးမှုတွေကိုတောင်းခံနိုင်မှုလိုအပ်တယ်လို့ပြောဆိုကြပါတယ်ရှင်ကျွန်မရှူမွန်ဝါအောင်ပါ